အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူချန်နယ်ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူချန်နယ်အားဆိုရင်ဗီဒင်းရေတရားများနဲ့လော့ဂီပညာရများကိုတင်ပေးနေတဲ့ နိုင်ပေးထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့အခုကျွန်မစတင်ပြီးတော့၈ရက်၃လနှစ်ထောင်၂၀နှစ်မှာ၁၄ရက်၃လနှစ်ထောင်၂၀နှစ်ထိတပတ်စာဟောဆရာကိုခொနည်းရသားသမီးများအတွက်စတင်ပြီးတော့ဖြေကြားပေးမှာဖြစ်ပါတယ်ရှင် တနင်္ဂနွေသားသမီးများအများစုဟာယခုကာလအတွင်းထဲမှာနိုင်ငံရေးအခြားခရီးစဉ်များအထူးကောင်းမွန်သည့်ကာလဖြစ်ပါတယ်ရှင်ခက်ခဲနေတဲ့ငွေကြေးများပြန်လည်ဝင်လာမှာဖြစ်ပါတယ်လူမျိုးကွဲဘာသာကွဲများယခုညီဆောင်းမမှုများရရှိနိုင်မဲ့ကာလပဲဖြစ်ပါတယ်ရှင်စီးပွားရေးလုပ်ငန်းတွေမှာအင်တိုက်အားတိုက်စိတ်ပင်ပန်းလူပင်ပန်းလုပ်ကိုင်နေရတာဖြစ်ပါတယ်ထင်းရောင်ထင်းမဆွဆွဲပြောဆိုခြင်းတွေလည်းခံရတတ်ပါတယ
ဒီမှာဖြစ်ပါတယ်ရွှေမျိုးသားချင်းညီကိုမောင်နှမများအတွက်စိတ်တော့ကနေအနေငယ်လေးတော့ရှိနေတတ်ပါတယ်เนาะအဲ့တော့အခြေအနေနဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်အခြေအနေမှာကံကောင်းနေတတ်ပါတယ်အိမ်နောင်ရေးနဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်အာယုံတွေထွေပြားတတ်ပါတယ်တရားနဲ့တရားညီနိုင်မရတဲ့ကိစ္စရဲ့လေးတွေဖြစ်ပေါ်တတ်ပါတယ်အဲ့တော့နားလေသိခံပြီးတော့နေရမယ်ကာလဖြစ်ပါတယ်
ตัวนาบีโลกะซ้องไว้มั้ยสมมุติရှင်အဆောင်လေးနေနေရတော့ဂန်းကောညုံလေးတညုံကိုဆောင်သွားပေးရမှာဖြစ်ပါတယ်အရောင်အားဖြင့်ပြောရမယ်ဆိုလို့ရှင်အဖြူရောင်များများပါတာအနက်ရောင်များများပါတယ်အရောင်လေးတွေကိုဝတ်ဆင်ပေးရမှာဖြစ်ပါတယ်ရှင်အဲ့တော့မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာမိမိတို့လူရမ်းမယ်လူရမ်းပူဇော်ရမှာတော့ဖြင့် จาซันจอตะปวยกูดูแลปูโซไปจิงอาภิเตนิ้วนี่ตาตะมี้เนี่ยมาชื่อนี่ได้อัญญะไข่ติปิ่ยอกไปแล้วก้าวจูหลูยาทุกข์เนี่ยปี่วาจาบาสิหลูจม้าก็สุหมองก้าวต้องไปไล่ไปได้ရှင် เสร็จแล้วพี่รอตะเน้นลาตาตะมี้เนี่ยด้วยตะบัดสาฮ้อซั่นกูผีจ้าไปมาဖြစ်ပါတယ်ရှင် เนียชွေပြောင်းချင်းจုံอาดับပါတယ်ဝန်แหนမြရာတို့တူချင်းเนชွေပြောင်းချင်းจုံอาดับပါတယ်အထက်ပုဂ္ဂိုလ်အကြီးကဲများရဲ့ကုညီဆောက်ရှောက်မှုတွေခံရတတ်ပါတယ်အိမ်တွင်းရဲ့တော့ကတော့အနေငယ်ရှိတတ်ပါတယ်ထူးခြားသောဘာသာရဲ့သင်တန်းများတက်ရောက်သင်ကြားရတတ်ပါတယ်မင်းရွှေရင်တူရဲ့မင်္ဂလာသတင်းတွေတော့ကြားရတတ်ပါတယ်ငွေကြေးအတွက်တော့ကအနေငယ်ရှိတတ်ပါတယ်သူတို့ဘာအတွက်ကုညီယာမစေတနာတလွဲအမြင်စောင့်တတ
ဒီနေ့ကျွန်တော်တို့ကရှင့်နေတတ်ပါတယ်အိမ်တော်ကြီးနဲ့မှာတော့အတိုက်ခံလေးနေနေများနေတတ်ပါတယ်ဂျမိုင်းနဲ့ပတ်သက်ပြီးသွေးပေါင်းကြခြင်းအာယုံကျော်ယောဂဖြစ်ခြင်းเนาะအာယုံကျော်နဲ့ပတ်သက်တဲ့ယောဂဝိနာတွေအထူးဂရုစိုက်ရမှာဖြစ်ပါတယ်တကယ်လားသာသမီများအဆောင်နေနဲ့ပြောရမယ်ဆိုလို့ရှင်မင်းမျိုးပန်းလေးတစ်ခုကိုဆောင်ရမှာဖြစ်ပါတယ် မိမိတို့နေထိုင်ရာဘုရားမြတ်စွာဘုရားမှာနှင်းစီပန်းအဝါရောင်ဆက်နှစ်ပွင့်ကိုလူတန်းပူဇော်ပေးရမှာဖြစ်ပါတယ်ရှင်ယခုလိုတနင်္လာသာသမီများအတွက်ယေရယာစီမံများကိုပြုလုပ်ဆောင်ရွက်ခြင်းအတွက်ကြောင့်မိမိတို့စီမှာရှိနေတဲ့ခိုင်ညံ့များပြပြပြီးတော့ကောင်းကျိုးလိုအပ်ဒုက္ခနဲ့ပြေဝကြပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်အင်္ဂါသာသမီများအတွက်တပတ်စာဟောဆောင်ကိုကျွန်မဖြေကြားပေးရမယ်ဆိုလို့
ပြီးတော့ဒါတွေအရင်ဝယ်ပြုလုပ်တာတွေမြေအရင်ဝယ်ပြုလုပ်တာတွေအကျိုးပေးမဲ့ကာလတွေဖြစ်ပါတယ်ခြံကိစ္စကားကိစ္စငွေကြေးကိစ္စစာရွက်စာတမ်းကိစ္စစာချုပ်စာတမ်းတွေပတ်သက်ပြီးတော့စိတ်ရှုပ်စရာလေးတွေနဲ့ငယ်ပေါ်တတ်ပါတယ်တရားတော်အမှုခင်းများအောင်မြင်မဲ့ကာလတွေဖြစ်ပါတယ်ဥဆောင်တည်ထောင်ထားတဲ့လုပ်ငန်းစုများအောင်မြင်တိုးတက်မဲ့ကာလတွေဖြစ်ပါတယ်ကားစပိန်ဆိုင်ကစီဂျင်
အိမ်နောင်ရင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှင်စိုးတက်လေကောင်းတက်လေဒွန်းတွဲနေတတ်ပါတယ်။ကျမအိမ်နဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှင်သွေးပေါင်းကြာချင်းရင်ချက်ချင်းချောင်းဆူချင်းဝမ်းပြက်ဝမ်းလျှော်ရောဂါဖြစ်ချင်းကျုံ့ရတတ်ပါတယ်ရှင်။အဲ့တော့အင်္ဂါသားသမီးများအတွက်အဲ့တော့ဆောင်းဝမ်းမဲ့အဆောင်လေးရတော့နေ့စီပန်းအဝယောင်လေးတစ်ပွင့်ကိုစောင့်ပေးရမှာဖြစ်ပါတယ်။အ
nyang kai di bi pyaw pi lo kaung chu lu wa dukha ne pi wa cha ba si lo jama ga su mong ga taung pi lai ba de shin sat lat pi lo bodhu da tu mya a mya su twet de pat sa ho sa dan wo phie cha pi ma phit ba de a lo bodhu da tu mya mi mi lo ye long gan si bwa ye di ma khit ta khana yet tan da ba de Longan tadi lakukan sawah ada pada, cini kau mian yang jodoh ada pada. Dua pan lakukan sawah yang betengai cini kau mesui kau mian yang kuni sama mulu ya si ada pada. Tapi kalau dah tu bintang jadi tu mian yang tu jauh ni kalah ni pada. Ni kesan, mui ni kesan ya. Semua dah jadi juga mohon mian yang pada ni ni mian yang kesan ni pada pada. Asal mui pada ni dulu, no di longan ni kalah. Jauh ni kalah ni pada. Asal asal mui dulu, mimi dulu longan ha. Asal mui ni pada ni longan ni, asal mui biasa mui mian asal mui tadi ya mui. โอราเลยฉิดดะบ่เนาะดิโลซาโลยีเนี่ยปะทะเดลงงานนี่อศีบีเอาไม่ได้บาเลยจั่นจานี่เนี่ยงวยจี้นี่แหละอลวยตะคูเปลี่ยนได้บาเลยอะแล้วกงซงซ้ายนี่อดีนันซ้ายนี่ยาวกว่ากองดับบาเลยสัตว์ปิสิตะคู่จ่องเนาะงวยกงจี้แจ๊ะญาดับบาเลยอะแล้วอู้เตอิงเตดิมามิมิโดวิปุเปมมันในเกษารีโออิงเวราย่องนาอะถ้าမျိုးนี่เนี่ยปะทะพี่โดเลยอะทุอะจุเปิ่มแม่กาลารีผิดดับบาเลยอฉีเนี่ยปะทะเองเนาะมิมิบ่ตะโบราจี้โดฉิตุမျိုးเนี่ยด้้
ตรงกูก็ประกาศมาได้แทบิ๋อมิมิโนเนี่ยนะพุทธะเมียมาลูแลปูโซเปียมาဖြစ်ပါတယ်ဒီခုလိုရေရာစီမှန်မြောက်ပြီးလို့ဆောင်ရွက်ချက်ထွက်ကြောင့်ဘုရုသာသမီးများမှာရှိနေတဲ့အញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုတာဒုက္ခနဲ့ပြေဝကြပါစေလို့ဆုမွန်ကောင်းတောင်းပန်လိုက်ပါတယ်ရှင် ဆက်လက်ပြီးတော့ဇာတာဝိသာသမီးများဆိုတဲ့တပတ်စာဟောဆိုရင်ကျွန်မဖေးချပေးမှာဖြစ်ပါတယ်ရှင် ကျန်းသာပြည်သားသမီးများယခုကာလအတွင်းထဲမှာမိမိရည်မှန်းထားသောလုပ်ငန်းများအတွေးအခေါ်များအကျဉ်းစီများဆုံးဖြတ်ခြင်းများလွှဲချုံနေတတ်ပါတယ်။မိမိလုပ်ငန်းဆောင်ရွက်တဲ့လုပ်ငန်းတွေမှာငွေကုန်လူပင်မှန်းပြီးတော့ကျန်းမာရေးချူချာနေမကောင်းထိုင်မကောင်းဖြစ်တတ်ပါတယ်။အဲ့တော့အလုပ်ကိုင်တွေမှာရှေ့တဝက်ခက်နောက်ဆက်ဝက်ခက်အနေထားမျိုးတွေကြုံရတတ်ပါတယ်။ အခြေအမှာတော့ချစ်သူနဲ့ဆက်ဆက်ကြောင်းလန်းခြင်းမင်္ဂလာကိစ္စတွေပေါ်တတ်ပါတယ်။အိမ်တော်ကြီးတွေမှာတော့ကောင်းသောပြောင်းလဲခြင်းတွေနဲ့ကြုံတွေ့ရတတ်ပါတယ်။ကျမကြီးနဲ့ပတ်သက်ပြီးတော့မကြာခဏကောင်းမှုခြင်းကောင်းကြိုက်ခြင်းစသည်တွေနာမျိုးတွေခံစားရတတ်ပါတယ်။အဲ့တော့ဂျာနာပရိသတ်သမီးအများစုမိမိတို့ရဲ့ရေးကြည့်တဲ့ကိစ္စတွေမှာဆောင်တဲ့အဆောင်လေးပြောရမယ်ဆိုလို့စပယ်ညုံလေးတစ်ညု
ရှင်သေးဝလိနော်ရုပ်ပွားတော်လေးတွေတတော်လေးကြွလာတဲ့ဆိုလို့ရှိရင်အလုံးမင်းလက်လာပါကောင်းပါတယ်အဲ့လိုလိုမျိုးရှင်သေးဝလိမထေမြတ်ကြီးတွေကြွလာတယ်အဲ့တော့ဘာတော့ပုံတော်တွေကိုပူဇော်မယ်လို့ဆိုလို့ကိုယ်ကရည်ထားတဲ့ဆိုလို့ရှိရင်အတ္တိဝလန်လေးတို့နော်အဲ့တော့အမွေတိုင်းတို့စီမီတို့ပူဇော်ပေးရမှာဖြစ်ပါတယ်။
အခြေအနေနဲ့ပတ်သက်ပြီးပြောမယ်ဆိုလို့ချစ်သူနှစ်ဦးနှစ်ယောက်တွေ့တတ်ပါတယ်ကံပွင့်စမ်းပွင့်နေတဲ့အချိန်ကာလတွေဖြစ်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့မိမိအိမ်တော်ဘက်ရဲ့အရေးပေးခြင်းခံရတတ်ပါတယ်အပြောရှင်ဆရာကောင်းတဲ့အိမ်တော်အိမ်တော်ကြီးအခြေအနေနဲ့ကြုံတွေ့ရတတ်ပါတယ်အဲ့တော့တောက်ကြတာတို့ရအများစုစောင်းမဲ့အဆောင်တွေရတော့ခရီးခရီးညွန်လေးတညွန်ကို ยิ้มมวยสุบิรสร้างตัวไปอ่ะมาဖြစ်ပါတယ်အရောင်အဖြစ်ပြောမယ်ဆိုလို့ရှင်ဖြူရောင်မြတ်ပါတာအစရောင်မြတ်ပါတယ်အရောင်လေးတွေကိုဝတ်ဆင်ပေးရမှာဖြစ်ပါတယ်မိမိတို့တွေကဘုရားမြတ်စွာဘုရားမှာကော်ရီခောက်ဆွဲတဲ့ဘွယ်လူရဲပူဇော်ပေးခြင်းအဖြစ်မိမိတို့စီမှာရှိနေတဲ့အညံ့ခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာသူခါနဲ့ပြေဝကြပါစေလို့ကျွန်မကအဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်ဆက်လက်
ပြန်ပေးစားစေဆက်ပစ္စည်းဆောက်လုပ်ရေးလုပ်ငန်းပြန်ပေးစားတဲ့လုပ်ငန်းတွေစိုက်ပျိုးမှုမျိုးလုပ်ငန်းတွေအထူးကြိုးပေးနေတဲ့ကာလတွေဖြစ်ပါတယ်စက်တူရှယ်ယာဝင်များအကျိုးပေးနေပါတယ်နေမြုံနေတော်ဝင်များပြန်လည်ရရှိတတ်ပါတယ်စိန်ကောင်းကြောက်ကောင်းတွေဝင်လာတတ်ပါတယ်အာမခံတဲ့ကိစ္စများနှစ်ကြိမ်တစ်ခါပြုလုပ်ရတတ်ပါတယ်တငယ်ချင်းကမိတ်ဆွေကောင်းများเนาะအဲ့ဒီရေထိုးထူးရေစိတ်
ကျောင်းတွေရတာပါလေအဲ့တော့စနေသားသမီးများအများစုတို့ဆောင်းအောင်မယ်ကာလာတွေနဲ့ကျောင်းတွေရတော့မှာဖြစ်ပါတယ်အိမ်ဆောင်ရင်းနဲ့ပတ်သက်ပြီးပြောမယ်ဆိုလို့ရှင်အထင်မင်းလွဲမှားတာတွေဆွဆွဲပြောဆိုခြင်းခံရတာတွေကျောင်းတွေရတာပါလေ အဲ့တော့စနေသားသမီးများအများစုတို့ဆောင်းအောင်မယ်အဆောင်လေးရတော့မိတို့ရေးကြည့်တဲ့နေရာတွေတွားရင်ခါမှာစပယ်တကုန်းကိုရေမွတ်စုပြီးတော့ဆောင်းသွားပေးရမှာဖြစ်ပါတယ်အယောင်အပြင်ပြောမယ်ဆိုလို့ရှင်အဝိုင်အောင်များများပါတာနီညိုအောင်များများပါတဲ့အယောင်တွေပွင့်စင်တရားအဖြစ်ကန့်ပွင့်လက်ပွင့်မှာဖြစ်ပါတယ်မိမိတို့နေတဲ့ဗုဒ္ဓမြတ်စွာဘုရားမှာစမူစာ၅ခုလူတန်းပူဇော်ပေးခြင်းအပြင်စနေသားသမီးတွေမှာရှိနေတဲ့အင
ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစ်စုံတရားရှိမယ်ဆိုရင် like ကိုမိုင်းများဝင်ရေးနိုင်သလို subscribe ဆိုတဲ့အနည်းရောက်စာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ